မင်္ဂလာပါမေလ26ရက်ညနေပိုင်း4:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရစေ။ကချင်ပြည်နယ်ပူတာအိုမှာအကျန်းဖတ်စစ်ကောင်စီရင်မ်းန်းကို KIA ကတိုက်ခိုက်လိုက်ပါတယ်။ကယားပြည်နယ်လွိုင်းကော်မြို့ဝင်းဂိတ်ကိုစစ်ကောင်စီတပ်ခတ်ကပိတ်လိုက်တဲ့ဆိုတဲ့သတင်းနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ပူတာအိုမြို့နယ်လုံရှရန်ကျေးရွာအနီးမှာရှိတဲ့စစ်ကောင်စီရင်မ်းန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဒီကနေ့မေလ26ရက်နံနက်ပိုင်းမှာတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ ဆက်ကောင်စီရဲ့စက္ကနာစီကိုပြတ်ခတ်တိုက်ခိုက်ခဲ့တာဖြစ်ပြီးတော့ထိခိုက်တံရရမှုအခြေအနေကိုတော့မသိရှိရသေးပါဘူး။ဗူရာအိုမှရှိတဲ့အကြီးဆုံးစစ်ကောင်စီတပ်ရင်းကို KIA ကယမန်နေ့မေလ28ရက်နေ့မှာလက်နက်ကြီးတွေနဲ့ပြတ်ခတ်တိုက်ခိုက်ခဲ့တယ်လို့ကြချင်းအခြေဆိုင် The 74 Media သတင်းဌာနရဲ့သတင်းရင်းမြစ်တစ်ခုကပြောရသေးတယ်။တိုက်ပွဲအခြေအနေနဲ့ထိခိုက်ကြဆုံမှုကို KIA, KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံဘူးကြီးနော်ဘူးကိုမီစီမကဖုံးဆက်သွယ်ပြီးတော့မင်းများမိမဲ့လက်ရှိအချိန်ထိဆက်သွယ်မရသေးပါဘူး။နောက်ထပ်သတင်းပုတ်အနေနဲ့ အဂျမ်ဘတ်စစ်ကောင်စီတက်တွေကလွိုင်းကော်မျိုးရဲကိုဝင်တဲ့လမ်းကိုပိတ်လိုက်ပြီးဆိုတဲ့သတင်းကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။အဂျမ်ဘတ်စစ်ကောင်စီကကြရပြည်နယ်လွိုင်းကော်မျိုးရဲကိုဝင်တဲ့အဝင်လမ်းကိုဒီကနေ့မေလ29ရက်နံနက်ပိုင်းကစပီးတော့ပိတ်လိုက်တယ်လို့ဒေတာခန်ဒီစီကသိရပါတယ်။လွိုင်းကော်မျိုးတဲ့အဝင်အထွက်ကိုအရင်တိုက်ပွဲဖြစ်တဲ့ရကရေကစစ်စေးမင်းများณาတွေထွက်ပြီးတော့ပိတ်မဝင်ပါဘူး။ဒါပေမဲ့ဒီကနေ့မနက်မှတော့တရဝင်ပိတ်လိုက်တာပါ။နောက်ပြီးတော့ကြရပြည်နယ်တဲကမြို့တစ်မြို့နဲ့တစ်မြို့အဝင်အထွက်တွေကိုလည်းပိတ်ထားပါတယ်လို့အဲဒီဒေတာခန်ကမဲစီမအကိုပြောပါတယ်။ ဒါဖြင့်အောင်းပန်းတိကျနောင်တရားစောင်းကန်းစတဲ့အဝင်လန်းတွေကိုလဲပိတ်ထားကြောင်းဒေတာကန်ဒီစီကသိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလေးကကြရပြည်နယ်အတွင်းမှာရိခါဖြတ်မဲ့ဆိုရဲကောလာဟာရသရရင်တွေထွက်ပေါ်နေတာပါ။အဂျမ်မတ်စစ်ကောင်စီဘက်ကရိခါပို့ရရင်းတွေကိုလာရာလန်းအတိုင်းလှဲ့ပြန်ခိုင်းတာတွေရှိခဲ့ကြောင်းစစ်ဘေးရှောင်ကူညီတဲ့ဒေတာကန်တက္ကသိုလ်ကပြောပါတယ်။တိကျမှာလဲစန်တင်ရင်းတွေဖြတ်မဲ့အောင်လှဲ့ပြန်ခိုင်းနေပြည်နယ်ထဲရိခါဖြတ်မဲ့လို့သတင်းများတွေထွက်နေတယ်။အဲ့ဒီသတင်းတွေကြားတာနဲ့စစ်ကောင်စီဘက်ကစန်တင်ရင်းတွေရိခါပို့တာတွေလှဲ့ပြန်ခိုင်းတာလို့ သူကပြောပါတယ်လက်တလုံးမှာစစ်ပေးရှောင်ပြည်သူတွေကိုကူညီကယ်ဆယ်မဲ့ကယ်ဆယ်ရေးသမားနှစ်ဦးကိုစစ်ကောင်စီကပြီးခဲ့တဲ့ရက်ကပစ်တက်ခဲ့ပြီးတော့6ဦးဖမ်းဆီးထားကြောင်သိရပါတယ်အကျံဖက်စစ်ကောင်စီတပ်တွေရဲ့အကျံဖက်မှုတွေကြောင့်ကြားပြင်းနယ်တွင်းမှာနေရဆွန့်ခွာစစ်ပေးရှောင်နေရတဲ့ပြည်သူဦးရေပြင်းပြ9000ကျော်ရှိပါပြီအဲ့ဒီစစ်ပေးရှောင်နေတဲ့မှာအများစုဟာဝမ်ပြက်ဝမ်ရှော့ဖြစ်နေပြီးတော့ခလင်းငယ်တွေကလည်းအော့အန်တဲ့ယောဂဝိညာဉ်တွေဖြစ်နေပါတယ်စေကုသပေးမဲ့ကျန်းမာရေးဝင်နှံပမာဏမလုံလောက်တဲ့ဒုက္ခတွေနဲ့လည်းကြုံတွေ့နေရကြကြောင်းဒေသခံတွေကပြောပြပါတယ် နောက်ထပ်သတင်းပုံအိနေနဲ့ရန်ကုန်တိုင်းဒေသကြီးအမျိုးသားယဉ်ကျေးမှုနဲ့အမှုပညာတက်ကတူရန်ကုန်ကအကြမ်းမဖက်အာဏာဖီဆန့်ရေးလှုပ်ရှားမှု CDN ပြုတ်လုံနေတဲ့ဆရာဆရာမ30ရှိဦးကိုအလို့ကထုတ်ပြန်လိုက်တဲ့ကြောင်းစစ်ကောင်စီကမေလ26ရက်ရက်စွဲနဲ့စာပို့ခဲ့တယ်လို့သိရပါတယ်။အဲ့ဒီထုတ်ပြန်ချက်မှာဂီတဌာနကဆရာဆရာမ71ဦး၊သဘင်ဌာနက10ဦး၊ပျဉ်းကြီးဌာနက၄ဦး၊ဗဟုဌာနက2ဦးနဲ့ရုပ်ရှင်နဲ့ပြဇာတ်ဌာနက3ဦး၊တင်ဆက်ရေးရဌာနက2ဦးနဲ့စီမံရေးရဌာနခွဲက10ဦးလို့ထုတ်ပြန်ခံခဲ့ရတာပါ။ ဓာ ړي ကအကြွတွေးပြီးသားပါနှစ်ပေါင်း၂၀ကျော်ဖတ်တွေလာခဲ့တ <laughs> ော့စိတ်ထဲတစ်မျိုးတော့ဖြစ်တာပေါ့ပြီးတော့ဆရာတို့ကလူနှဲစုလေရင်းနှီးမှုကလွဲတယ်။ဒါပေမဲ့ကိုယ်ဆွန့်လိုက်တာကအသက်ဆွန့်လိုက်ရတဲ့သူတွေနဲ့ရှင်ဘာမှမဟုတ်တော့ပါဘူးလို့အလုတ်ထုတ်ခံရတဲ့ဆရာတို့အုပ်ကပြောပါလေအလုတ်ထုတ်ပယ်စာနဲ့တူနန်းစီဒီယံပြုတ်လုထားတဲ့ဆရာဆရာမတွေကိုလည်းအလုတ်ပြောင်းဝင်ဖို့ဂျင်ညာချက်ထုတ်ပြောင်းကြောင်းလဲသိရပါလေမြန်မာနိုင်ငံကစစ်ဘေးရှောင်တွေအတွက်ဂျပန်ရောက်မြန်မာနိုင်ငံသားတွေစုပေါင်းပြီးတော့ဒီကနေ့မှလူငွေကောက်ခံပေးကြပါလေ မြန်မာနိ um ုင်ငံကအခြေနေတွေကိုအခြားနိုင်ငံသားတွေပိုသိစေဖို့လှှရှားမှုပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်။ဂျပန်နိုင်ငံတိုဂျိုမြို့၊ရှီဘူရာဘူတာဟာချီကိုခွေးရုပ်ရှိမှာဂျပန်ရောက်မြန်မာနိုင်ငံသားတွေစုပေါင်းဖွဲ့ထားတဲ့အဖွဲ့တစ်ဖွဲ့ကမြန်မာနိုင်ငံအကြောင်းကိုအခြားနိုင်ငံသားတွေပိုသိစေဖို့လက်ကမ်းဆာဆောင်ဝင်နှှတာတွေပိုစတာဆိုင်းဘုတ်တွေကန်ဆောင်ပြခဲ့တာတွေလက်သုံးချောင်းထောင်ဆန္ဒပြတဲ့လှှရှားမှုတွေပြုလုပ်ခဲ့ပြီးတော့စစ်ဘေးရှောင်တွေအတွက် စမ်းနိုင်ရိခထောက်ပန်နိုင်မှုအလူခံခဲ့ရလို့သိရပါတယ်။မေလအတွင်းမှာစစ်ကောင်စီတက်တွင်နဲ့ပြည်သူ့ကာကွယ်ရေးတက်တွင်ခြားတိုက်ပွဲတွေပြင်းထန်နေပြီးတော့ကြရပြည်နယ်တွင်မှာနေရဆွန့်ခွာစစ်ပေးဆောင်ဥယေပြャမြ9000ကြော်ရှိပြီးတော့သကိုင်းတိုင်းကဏီမြို့နယ်တွင်မှာလည်းစစ်ပေးဆောင်1000ကြော်ထိရှိနေပါတယ်။နောက်ဆုံးသတင်းတပုတ်အနေနဲ့လူမှုကွန်ရက်ဆာမျက်နှာပေါ်မှာပြန့်နှံ့နေတဲ့သတင်းမှတပုတ်ကိုလဲဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။ သောစ <Adams> ီနဲ့ NCA ထိုးထတာတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဆွေးနွေးမယ်ဆိုတဲ့ဆားကအစ်မဟုတ်ဘူးလို့မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကဆိုပါတယ်ဒီចောင်းပြေဆောင်ကိုဆက်လက်ကြิရှူရအောင်ပါသီကောင်စီနဲ့ NCA ထိုးထတာတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ PPSTD တွေဆွေးနွေးညှိနှိုင်းကြမယ်ဆိုတဲ့ဆားဟာအစ်မဟုတ်တဲ့အကြောင်းမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကထုတ်ပြန်ကြေညာခဲ့ပါတယ် အဆိုပါဆာမှာမေလ28ရက်နေ့စွဲနဲ့ထွက်ရှိလာပြီးစစ်ကောင်စီဘက်တော်သားအမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပြန်လည်ဖော်ဆောင်မှုညှိနှိုင်းရေးကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးရာပြည့်ကိုယူညွှန်းငါရေးထားတဲ့စာဖြစ်ပါတယ်။စာထဲမှာတော့ဒရက်စ်ဆိုတဲ့စကလုံးပေါင်းဝင်ပြီးမူဂျန်အနေနဲ့ထွက်ရှိလာတဲ့စာတံဆောင်လို့ယူဆရမှာဖြစ်ပါတယ်။စာထဲမှာတော့တက်မတော်နဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေတွဲဆောင်တဲ့အကြောင်းနဲ့အကြံပြုချက်5ခုနဲ့ချက်ကိုလည်းထည့်သွင်းရေးထားပါတယ်။ဒါနဲ့ပတ်သက်ပြီးမြန်မာနိုင်ငံလုံးဆိုင်ရာအကြံအစည်များဒီမိုကရက်တစ်တပ်ဦး ABSDF က RFA သတင်းဌာနကထွက်လာတဲ့ PPSD ကနေစစ်ကောင်စီကိုဆွေးနွေးဖို့ရမူကြားយេតားထားတဲ့သာဟာ PPSD ရဲ့သဘောထားလုံးဝမဟုတ်ကြောင်း PPSD အနေနဲ့စစ်ကောင်စီမှအာဏာသိမ်းခြင်းကိုပြင်းထန်စွာကန့်ကွက်ခဲ့တယ်လို့နိုင်ငံရေးအရဆွေးနွေးမှာမဟုတ်တဲ့အကြောင်း statement ထုတ်သားပြီးသားဖြစ်ပါတယ် statement ရဲ့ယက်တီချက်ပြောင်းလဲမှုမရှိသေးပါဘူးလို့၎င်းတို့ရဲ့ Facebook စာမျက်နှာကတစင်ပြန်လဲဖြည့်ရှင်းခဲ့ပါတယ်ဒါ့အပြင်ဒီစာမှာဘဲအဖွဲ့ကဘဲပုတ်ကူကဥဆောင်យេတာပြီးပြဖို့ရယ်ဆိုတာမျိုးကိုလည်းយេတာထားတာမျိုးမရှိပါဘူး အစီအစဉ်ထုတ်ထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့တွေအနေနဲ့စစ်ကောင်စီကိုတွစ်ဆုံဆွေးနွေးမှုမဟုတ်တဲ့အကြောင်းမေလ29ရက်နေ့က PPSD အဖွဲ့ဝင်တွေနဲ့6ကြောင်းမြောင်တွစ်ဆုံပွဲနဲ့ပတ်သက်လို့ ABSDF ရဲ့ Facebook Page ကနေတစင်းထုတ်ပြန်ကြေးရသိရပါတယ်။ဒါကြောင့်အွန်လိုင်းပေါ်မှာပြန့်နှံ့နေတဲ့စစ်ကောင်စီနဲ့ MCA ထုတ်ထားတဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့ PPSD တို့ဆွေးနွေးမယ်ဆိုတဲ့စာဟာအစ်စ်မဟုတ်ဘဲအတုသာဖြစ်ပါတယ်။မေလ29ရက်ညနေပိုင်း၄နာရီခန့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။မစည်းမဝကိုစောင့်မြောကြည့်ရှုကြတဲ့ပရိသတ်အားလုံးကို ဒီဝဲ제주တင်ရှိကြောင်းနဲ့ကိုဆိုင်နှပြချမ်းမှာချမ်းသာကြပါစေကြောင်း සු မကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့တို့ကျွန်တော်တို့မကြခင်မှာပြန်ဆုံတွေ့ကြပါမယ်